Minglaba Northern City ကနေကြိုဆိုပါရစေ။ဒီနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာကတော့ pattern အကြောင်းပဲဖြစ်ပါတယ်။ဒီ pattern မှာကျွန်တော်တို့အမျိုးမျိုးသုံးစွဲကြတယ်။တပုံလုပ်ငန်းတွေဒါမှမဟုတ် background တွေ pattern လုပ်တဲ့အခါမှာတော့၎င်း pattern ကိုအသုံးပြုလို့ရပါတယ်။ပထမဆုံးအနေနဲ့ကျွန်တော်က shape pattern ကိုစာပြီးပြပေးမယ်။ So shape pattern ဘယ်လိုလုပ်လဲအရင်ကြည့်အောင်နော်။ဆိုတော့ international paper ပဲကျွန်တော်ယူလိုက်မယ်။ဆိုရင်ဒီမှာ shape ထဲမှာနော်ဖိထားမယ် shape custom shape tool တွေပါအောင် shape tool တွေမှာဒီပုံတွေအများကြီးရှိတယ်ဒီတဲကကိုနှစ်သက်တဲ့ပုံဒီပုံမဟုတ်လည်းတခြားကိုနှစ်သက်ရာပုံတွေကိုယူလို့ရမယ်ဆိုတော့ shape ကျွန်တော်ဒီပုံလေးယူလိုက်နော်ဆိုတော့ဒီပုံလေးယူလိုက်မယ်ဆိုရင်ဒီပုံက color လေးထည့်လိုက်မယ် okay so ပုံယူပြီးတာနဲ့ကျွန်တော်က okay unconstrained ယူလိုက်မယ် okay so ဒီပုံလေးကိုလူတလောက်ဖြတ်ပါ okay so ဒီပုံလေးကိုကျွန်တော်တို့ edit ထဲမှာ define pattern လို့ pattern 1လို့ရေးလိုက်နော် pattern 1တိတ်ပြီးတော့ပြီဒါဆိုရင်ကျွန်တော်တို့ document edit ယူလိုက်ပါ document edit မှာ international paper ရေးအောင်ဆိုရင်ကျွန်တော်ဒီဟာကိုအလျားလိုက်ယူလိုက်မယ်ဆိုတော့ဒီဟာ edit ထားယူလိုက်မယ်ဆိုပြီးရင်ဒီမှာ foreground pattern ရဆိုပြီးတော့ဒီ paint bucket 2ကိုယူတဲ့အခါမှာဒီ option လေးအောက်မှာ pattern ဆိုတာရှိတယ်အဲ့ဒီ pattern ထဲမှာကျွန်တော်တို့ဆွဲလိုက်တဲ့ဒီ pattern နော်ဒီ pattern လေးကိုခုနလေးတွေခောက်ချလိုက်လို့ရှိရင်ခုလိုနော် shape pattern ကိုမြင်ရမှာဒီဟာတွေကများတော့အဖြစ်ကျွန်တော်တို့ခု certificate background တို့နော် design တစ်ခုခုရဲ့ background တွေအသုံးပြုနေရမှာ pattern ရိုက်လို့ရပါတယ်ဆိုတော့အခုသူ့ကိုအမျိုးမျိုးနော်အလင်းအမောင်မျိုးမျိုးချပြီးတော့အသုံးဆွဲနိုင်ပါတယ် now pattern တစ်ခုကတော့ text pattern ပေါ့နော်ဆိုတော့ text pattern တွေလည်းအလားတူပါပဲ so international paper ယူလိုက်မယ် text pattern ကိုဆိုတော့ကျွန်တော်ကအခုနော် northern city ဆိုတဲ့စာသားကိုကျွန်တော်တို့ company ကျွန်တော်လုပ်ငန်းမှာသုံးမဲ့စာရွက်စာတမ်းရဲ့နော် or paper တွေမှာရေးလေးသုံးချင်တယ်ပေါ့ဒါမှ watermark ပုံစံလေးသုံးချင်တယ်ဆိုလို့ရှိရင်ဒီလို pattern ရိုက်လို့ရပါတယ်ဆိုတော့ northern city font ကိုချုံလိုက်ဆိုရင် okay ဒီကျွန်တော် crop လုပ်နော် crop okay ဒီဟာကိုဆွမ်းနာလို့ပဲ define pattern define နော် edit ထဲမှာ edit ထဲမှာ define pattern ဆိုတာရှိတယ်အဲ့ဒီမှာ pattern 2ပေါ့ပြီးရင်ကျွန်တော် pattern ရိုက်မယ်ရောက်တော့မယ် international paper ကိုယူလိုက်မယ်ပြီးရင်ဒီတစ်ခေါက်2ကို rotate နော်စောင်းလိုက်မယ်နော်ဆို rotate လုပ်ပြီးလေးရ edit ထပ်ခေါ်လိုက်မယ်ခေါ်လိုက်ပြီးရင်ကျွန်တော် pattern ရိုက်ချရိုက်ချတဲ့မှာနောက်ဆုံးကျွန်တော်ရေးထားတဲ့ pattern ဒီနောက်ဆုံးနော်တွေ့ရမှာဖြစ်တယ်ဒီ pattern ဆိုတော့ယူမယ်နော်ဒီနောက်ဆုံးမှာတို့ခောက်ချလိုက်ရင်ဒီစာသားတွေကအဲ့လိုမြင်ရမှာဖြစ်ဆိုတော့ဒါတော့တချို့စေဝါမမောတချို့စားတောက်ကုန်လုပ်ငန်းမမောရင်ခုပေါ့ကို background ရိုက်ချင်တဲ့နော်ဒီလို pattern ရိုက်ချင်တဲ့ paper pattern တွေမှာကျွန်တော်တို့အသုံးပြုနိုင်ပါတယ်ဆိုတော့ဒီ opacity နည်းနည်းလေး short လိုက်မယ်ဒါဆိုရင်တော့ပို့ပြီးတော့ကြည့်လို့ကောင်းပါမယ်ဆိုတော့နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်တို့ photo pattern ကိုရိုက်ကြရအောင်နော် photo pattern ရိုက်မယ်ဆိုရင်ကျွန်တော်တို့ရိုက်ပြီးသားတပ်ပုံလုပ်ငန်းတွေမှာအဓိကသုံးတာပေါ့လေဆိုတော့ license ပုံရိုက်မလားဒါမှမဟုတ် passport ပုံရိုက်မလားအဲတပ်ပုံလုပ်ငန်းတွေမှာအဓိကအသုံးပြုတာဖြစ်ပါတယ်ဆိုတော့ကျွန်တော်ကဒီမှာညီတူညီမျှလေးဖြစ်တော့တူလို့ရိုက်လိုက်နော်အခု original ပုံရဲ့ပြဿနာကသူ resolution နေတယ်ဆိုတော့ image size ကိုတွားပြီးတော့နော်90နှစ်နေရာမှာ300
ဘာလို့လဲဆိုတော့ကျွန်တော်တို့အသုံးပြုမဲ့နော် document ပေါ့ printing လုပ်မဲ့ document က300ပေါ့300 U မှာဖြစ်တဲ့အတွက်အခု300ဆိုပြီးတော့ကြိုတင်ချိန်ထားတာဖြစ်ပါတယ်ဆိုတော့အခုကျွန်တော်ချုပ်လိုက်မယ်ဆိုတော့ okay ကျွန်တော်လိုချင်တဲ့အပိုင်းကိုယူရအောင် okay so မှန်ကြည့်လိုက်မယ်နော် crop လုပ်လိုက်ပြီ crop လုပ်ပြီးရင်ကျွန်တော်တို့ image ထဲမှာပြန်သွားပြီးတော့တစ်ချက်နော်ဒီမှာ 2.4 ဖြစ်နေတယ်ကျွန်တော်တို့လိုချင်တာက2ဖြစ်တယ်နော်2ပတ်လဲပေါ့ဆိုတော့ 2.00 ဖြစ်ဆိုကျွန်တော်က constraint နော်ကျွန်တော်လိုချင်တာ2ဆို600 okay ဒါနော်ဒီ constraint ကိုကျွန်တော်ဖြုတ်လိုက် constraint ဖြုတ်လိုက်လို့ရှိရင်2အဲဆိုရင်ဒါကျွန်တော်တို့လိုချင်တဲ့ size ပဲဟလားလိုချင်တဲ့ size ဆိုလို့ရှိရင်layer change လိုက်မယ်နော် layer change ပြီးတော့ layer တက်ထည့်ယူမယ်ဆိုတော့ဘာလို့ဒါဒီလိုလုပ်ရလဲဆိုတော့ကျွန်တော်okay ဖြတ်တောက်မယ်ဖြတ်တောက်တဲ့အခါမှာအဆင်ပြေအောင်ပေါင်းလေးချထားပြီနော်ပေါင်းလေးချထားပြီokay ပြီးရင် control shift I နှိပ်လိုက်ပါ reverse ဖြစ်ပါနော် reverse ဖြစ်သွားရင်ဒါအဆင်ပြေသွားပြီဆိုလို့ရှိရင် okay အဲ့ဒါမှအဲ့ဒီနေရာမှာကျွန်တော်ဖြူရအောင်နော်ဒီမှာ pattern ဝင်လာတယ် sorry ဆိုရင်ကျွန်တော် foreground ပြန်ယူလိုက်မယ်ဆိုရင်ဖြူရအောင်ဆိုဖြတ်ဆက်နဲ့ဖြတ်တဲ့အခါမှာအဆင်ပြေဖို့ဖြစ်ပါတယ်ဆိုရင်ကျွန်တော်ဒီ select လုပ်လိုက်မယ်သူ့ကိုပါလို့ pattern နဲ့ဖြစ်ပြန်သိမ်းပေးရမှာပေါ့နော် define pattern ဆိုတော့ pattern 3ပေါ့နော်ဆိုကြိုက်တဲ့နာမည်ပြီးပြီးသိမ်းဆိုတော့အခုကျွန်တော်က document edit ထပ်ယူပြီး document edit ထဲမှာအခုဒီဓာတ်ပုံကိုပြန်ပြီးတော့ paste လုပ်ဆိုတော့ okay အခုဒီမှာ layer တက်ထပ်ယူပါ layer တက်ယူပြီးတော့ကျွန်တော်တို့ pattern ဆိုတာရှိတယ်အဲ့မှာနောက်ဆုံးကျွန်တော်ယူထားတဲ့ပုံလေးကဒီပုံလေးပါဆိုရင်တို့ကိုခောက်ချလိုက်လို့ရှိရင်ဒါကနလက်မပတ်လဲနော်နလက်မပတ်လဲပုံလေးတွေကိုမြင်ရမယ်ဒါဆိုဖြတ်ဆက်နဲ့ဖြတ်လိုက်လို့ရှိရင်တညီတညာနဲ့ထွက်လာမှာဖြစ်တယ်ဆိုကြရကိုအိမ်က printer နဲ့ printer မျိုးတို့ဝန်လုပ်ငန်းတွေ10ပုံ12ပုံကိုယ့်ရဲ့ customer ရဲ့နော်တောင်းဆိုချက်ပုံမူတည်ပြီးတော့ရွေးချယ်လို့ရပါတယ်ဆိုပို့တဲ့ဟာတွေဖြတ်ပလိုက်လို့ရပါတယ်10ပုံပဲလို့ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ကလုပ်မယ်ဒီ10ပုံပဲယူပြီးတော့ကျန်တဲ့ဟာတွေကိုဖြတ်ချလိုက်လို့ရ Control D ဆိုပြီးတော့ပါ okay နော် so ဒါကို printer နဲ့ control B နေပြီးတော့ print ချလိုက်လို့ရှိရင် printer နဲ့ထွက်လာပြီးရင်ဖြတ်ဆက်နဲ့ဖြတ်ချပြီးတော့ customer ပေးဖို့စင်တင်ဖြစ်ဟုတ်နော် row pattern ကတော့အခုမြင်တဲ့အတိုင်းပဲနောက် pattern ကို shape pattern တွေဆွဲလို့ရပါတယ်မျိုးနောက်တစ်ခုက text pattern တွေနော်ကျွန်တော်တို့ပစ္စည်းအစားတောက်စရာဖြစ်ဖြစ်ဆေးဝါးဖြစ်ဖြစ်ထုတ်ဖို့လုပ်တဲ့အခါမှာကျွန်တော်ဒီလို company watermark တွေကိုဒီ pattern တွေရိုက်ပြီးတော့အသုံးပြုနိုင်ပါတယ်တပ်ပုံလုပ်ငန်းတွေမှာဆိုရင် license passport ပုံတွေကို pattern ရိုက်ပြီးတော့နော်အလွယ်တကူထုတ်လုပ်နိုင်ပါတယ်ဆိုတော့အခုလိုအားပေးတဲ့သူတွေကိုလည်းအများကြီးကျေးဇူးတင်ပါတယ်ကျွန်တော်တို့ channel ကိုလည်း subscribe လုပ်ဖို့ထပ်မံတောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်